Hello, mình là Knowledge Share Channel mà chưa rồi bài. Knowledge Share Channel là rồi ấy. Medical Knowledge, Technical Knowledge, Public Health Knowledge, Computer Knowledge này bắt đầu. Xem ngoài sao ngoài cao nè. Cháu nhà khu vụ, video clip nhà bị lỡ bị. Vũ đu đã nè phía. Share lỡ bị YouTube channel tức khu phía bài ấy. Cái khu Knowledge Share Channel xem ngoài sao ngoài rồi nó. YouTube mà. Knowledge Share channel subscribe lâu bây giờ bạn hãy xem nhà hiện tại giờ khán người đó đấy alo Jesus đừng nói rồi tin sharing lâu mẹ topic đó effective data visualization sẽ topic thứ ba đấy rồi cho nó u mà nên biểu hóa nhé thì đồng hành nguyện được khu mà đã ao nghe đã tự giáo cả tu về theo lưu gì vô report được khu tiền bia mẹ bảo nó lưu tiền bia lại cả mà to tempia lo de to point out lo de a chat lat de go di athat lu ji khaw ne go shin shin len len ne a chain do atwin ma kwa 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 yaw shi twa bu atwa di la aw nge da tiaw ni ne balo data re go visualize lo chin a phyet athat lu ji khaw ne go len len myan myan a chain do atwin ma to point out lo chin ne a chat de be balo yaw shi twa aw tempia ma le so da ရေးကြည့်ပါတယ်အဲ့တော့အဲ့လိုဘယ်လိုတင်ပြမလဲဆိုတော့တင်ပြပုံတင်ပြနည်းတွေကိုဒီဗီဒီယိုကလစ်မှာကျွန်တော်အနေနဲ့ sharing လုပ်သွားမှာဖြစ်ပါတယ်အဲ့တော့ဒီ effective data visualization ဆိုတဲ့ခေါင်းစဉ်အောင်မှာကျွန်တော်တို့ portion တွေအများကြီးရှိပါတယ်အဲ့တော့ကျွန်တော်အနေနဲ့ first portion single number ကဏ္ဍတစ်လုံးနဲ့ကိုအသုံးပြုပြီးတော့ပိုပြသခြင်းနဲ့ point out လုပ်ခြင်းနဲ့အချက်တွေဘလို့တင်ပြမလဲဆိုတာကိုဒီဗီဒီယိုကလစ်မှာအဓိက sharing လုပ်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ single number ကိုအသုံးပြုပြီးတော့ data ကို visualize လုပ်တဲ့အခါမှာအကြံပြန်အဖြစ်၄မျိုးနမူနာပြသပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ single number ကဏ္ဍတစ်လုံးနဲ့ကိုအခြေခံပြီးတော့ဒီကိုပြခြင်းနဲ့ point out လုပ်ခြင်းနဲ့အချက်ကိုတင်ပြတဲ့အခါမှာပထမဆုံးအနေနဲ့ကျွန်တော်တို့ big number ဆိုတော့ဒီစနစ်ကိုအရင်ပြောပြပါမယ်အဲ့တော့ big number ဆိုတဲ့အတိုင်းဒီကျွန်တော်တို့ data တွေရဲ့မှာကဏ္ဍတစ်လုံးရှိမှာပါဗျာအဲ့ဒီကဏ္ဍတွေကကိုမြင်တာထင်တာရှိခြင်းနဲ့ကို point out လုပ်ခြင်းနဲ့ကဏ္ဍကိုကျွန်တော် big ကြီးအောင်ရလိုက်ပါ font size ကိုကြီးပေးလိုက်ပါကိုထင်တာမြင်တာရှိအောင် bold တင်ပေးလိုက်ပါအဲ့တော့အဲ့လိုတင်ပေးလိုက်ခြင်း size ကြီးပေးလိုက်ခြင်းအပြင်ကျွန်တော်တို့ point out လုပ်ခြင်းနဲ့အချက်ကိုမြင်သာထင်သာအောင်ရတာနိုင်မှာဖြစ်ပါတယ်အဲ့တော့ဒုတိယအချက်အနေနဲ့ကတော့ကျွန်တော်တို့ icon array ဖြစ်ပါတယ် icon array ဆိုတာကတော့ကျွန်တော်တို့ရုပ်ပုံတွေ infographic တွေကိုအသုံးပြုပြီးတော့ဒီကဏ္ဍအနေနဲ့ပေါင်းစပ်ပြီးတော့မြင်သာထင်သာရှိအောင်ပြုလုပ်တဲ့ technique တစ်ခုဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ pie chart တွေ donut chart တွေမှာဒီ single number နဲ့ထည့်သွင်းပြီးတော့အသုံးပြုသွားတာကိုပြသွားမှာဖြစ်ပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့ bar chart တွေ column chart တွေ single number နဲ့တွဲဖက်ပြီးတော့ဘယ်လို present လုပ်လဲဆိုတာကိုပြသပေးသွားမှာဖြစ်ပါတယ်။အဲ့တော့ပထမဆုံး single number ရဲ့data visualization technique တစ်ခုဖြစ်တဲ့ big number ဆိုတာကိုကျွန်တော်ရှင်းပြပါမယ်။အဲ့တော့ big number ခုနပြောခဲ့တဲ့အတိုင်းပဲကျွန်တော်တို့ point out လုပ်ခြင်းနဲ့အချက်ကို font size ကြီးလိုက်ပါတယ်။နောက်တစ်ခုကကြတော့မြင်သာထင်သာရှိအောင် bold တင်ပေးလိုက်ပါတယ်။အဲ့တော့ဒီဥပမာမှာဆိုလို့ရှိရင်ကျွန်တော်တို့ 60% of Myanmar men use Facebook အဲ့တော့ကျွန်တော်တို့ဒီမှာပြချင်တာက 60% အဲ့တော့ဒီ 60% ကို size ကြီးပေးလိုက်တယ် bold တင်ပေးလိုက်တယ်ကျန်တဲ့စာလုံးတွေကိုတော့ကျွန်တော်တို့ size ကဒုထပ်အနည်းငယ်တည်ပြီးသားပါအဲ့တော့ဒီမှာကြီးလိုက်တာနဲ့ကျွန်တော်တို့60ရာခိုင်နှုန်းဒီခြင်းကနေရှင်းကနေမြင်သွားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့နောက်တစ်ခုကတော့ကျွန်တော်တို့ icon array ပေါ့နော်အဲ့ icon array ကicon array ကခုနကျွန်တော်ပြောတဲ့အတိုင်းရုပ်ပုံတွေနဲ့ဒီ single number နဲ့ပေါင်းဖက်ပြီးတော့ပိုပြီးရှင်းလင်းအောင်ရတာတဲ့ technique တစ်ခုဖြစ်ပါတယ်အဲ့
အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ခုနကစင်ကုန်နံပါတ်နဲ့ပြောတဲ့ဘစ်နံပါတ်နဲ့ပြောတဲ့အပိုင်းတစ်ပိုင်းပါတယ်ဒီမှာလုပ်ပုံလေးယောက်ျားလေးပုံလေး10ယောက်ရှိပါတယ်အဲ့တော့ဒီပုံယောက်ျားကြီးလိုက်လို့ရှိရင်ကျွန်တော်တို့အပြာနဲ့မိဖို့ရောင်နဲ့အယောင်2ယောင်ရှိပါတယ်အဲ့တော့အယုတ်တစ်ယုတ်ကိုကျွန်တော်တို့10ရာခိုင်နှုန်းလို့တတ်မှတ်လိုက်မယ်ဆိုရင်အယုတ်အလုံးက10ရာခိုင်နှုန်း
percent of women do not receive 4 or more AM care. Single number เนี่ย ย่อ ပြီး တော့ ကျွန်တော်တို့ data visualize လုပ်လို့ ရ တဲ့ နည်း ကို ဒီမှာ ပြသထား တာ ဖြစ် ပါတယ် အဲ့တော့ ဒီ ပုံ လေး ကတော့ ကျွန်တော်တို့ basic vaccination coverage in the region နော် ဒီ region တစ်ခုမှာ vaccination coverage ကို ပြထားတာ ပါ အဲ့တော့ ကျွန်တော်တို့ ဒီမှာ Nepal, Bangladesh, Cambodia, Myanmar, Pakistan ဆိုပြီး နိုင်ငံ 9 နိုင်ငံ ရှိ ပါတယ် အဲ့မှာ ကျွန်တော်တို့ သိချင်တာ ဒီ Myanmar နိုင်ငံရဲ့ data ကိုပဲ ပြသချင်တာ ဖြစ် ပါတယ် Myanmar နိုင်ငံရဲ့ data က 55 ရာခိုင်နှုန်း vaccination coverage ရှိတယ် ဆိုတာကို ကျွန်တော်တို့ ပြချင်တာ ဖြစ်ပါတယ် အဲ့ဒီ အတွက် single number ဖြစ်တဲ့ 55 ရာခိုင်နှုန်းကို Myanmar မှာ ပေါက်ကွက်ကွက်မြင်အောင် ကျွန်တော် အဲ့မှာ တစ်ခုလည်း ထည့်ထားတယ် ကျန်တဲ့ဟာတွေမှာ ဘာမှ မထည့်ထားပါဘူး ပြီးတော့ မြန်မာ ထင်တာရှိအောင် Myanmar ကိုပဲ ကျွန်တော်တို့ အယောင် ချထားပါတယ် ကျန်တဲ့ဟာတွေ ရေးဖို့ရောင်း နေတယ်ပဲ တတ်မှတ်ထားပါတယ် အဲ့တော့ data presentation လုပ်တဲ့အခါမှာ bar chart တွေ column chart တွေနဲ့လေ single number နဲ့ပေါင်းဆက်ပြီးတော့ present လုပ်လို့ရတယ်ဆိုတော့ဒီမှာတင်ပြထားဖြစ်ပါတယ်